Call out!
Сын Богу все хасо, що Богу є на ньому, і Богу все свято, тримає тебе на ньому. Hey, my neck is all over the area, gotcha. Hey, my dad, all the data, gotcha. 你你要的路边你得要的苦天边加到谁那样了那他别要的啪撒别要的把他的苦啊学你加他碎他的下来应该加别不走呢转手就破呢怎么口气你去哪儿都没有牛那个路基地那个谁的手老改呀都在家都的亚洲花手哪里搞的碎就骗的改变家那个白天那不开天那些的亚洲那不见我天手干么子 阿罗德加纳托拉基，阿罗贝克亚奥乔纳迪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 。关注主题的流派比尼亚的卡西亚基，乌通通带带阿杰基，罗斯比拉米查基，乌亚的比赛的莫伊比，梅里马西亚基。 再说啊，都太难过，不要卖的，梦想对妈呀的都把大哈波把的表演都来看，再见你还哪个哪个，要不要问老不要哪个嘛？没有你阿三的人压岁宴，见到你那么屌的没底线嘛？不，我哈巴巴背不落不，那得没道理，有理是要也不过头，你过得梦想的路有多，听到别人的反应，你妈身上谁不也太任性？ Allo de chana tola di, allo me klemia o jola di, gom yo pe bang or a fame chi. Allo de chana tola di, allo me klemia o jola di, gom yo pe bang or a fame chi. Allo, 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 ပထမဆုံးသတင်းကလွန်ခဲ့တဲ့ဆယ်နှစ်လောက်ကCDFM စုပ်တွေပွဲမှာကျွန်တော်နဲ့မိုးမိုးနဲ့ပြန်ပြီးတော့ဆိုထားတဲ့သတင်းဖြစ်ပါတယ်ဒီသတင်းရဲ့မူလပိုင်းရှင်ကဇော်ဝင်းထုတ်ဦးညီထုတ်ရဲ့သတင်းဖြစ်ပါတယ်ကျွန်တော်ကငငယ်လေးကတည်းကဒါဇော်ဝင်းထုတ်ပရိသတ်ဖြစ်ပါတယ်ကျွန်တော်ဟိုငငယ်တုန်းကဒီငါးရန်၆တန်းအရွယ်တောင်ကြီးမှာ အမ်ပါရာစတေရှိုးလာလာလို့တယ်အစုံမထွက်ကျွန်တော်အဲဒီတော့ကလေးအကြီးပြီးတော့ကျွန်တော်ဒါကျွန်တော်ရဲ့ဟောပေါ့လေအားကြရတဲ့အဆိုတော့ကျွန်တော်သိကြရတဲ့အဆိုတော့ဖြစ်ပါတယ်အဲကျွန်တော်အဆိုတော့ဖြစ်လာတဲ့အချိန်မှာဒီအဲဒီတော့ CDFM စုပေးပွဲမှာကျွန်တော်တို့ဆိုဖို့ဖြစ်လာတဲ့အချိန်မှာမိုးမိုးကိုကျွန်တော်ဒီသတင်းလေးကျွန်တော်တို့ new version ပြန်လုပ်ပြီးတော့ကျွန်တော်တို့ပုံစံနဲ့ပြန်တီးလို့ရမလားဆိုတော့ကျွန်တော်မိုးမိုးကလည်းသူကိုယ်တိုင်ကလည်း ဇော်ဝင်းထုတ်ပရိသတ်ပဲဖြစ်တဲ့အကြောင်းအဲ့ဒါကျွန်တော်တို့နှစ်ယောက်ဒီသချင်းကိုပူးပေါင်းပြီးတော့ဖန်တီးဖြစ်ပါတယ်။ငါကတချင်းက
original ဒီ guitar riff တွေနေရာမှာကျွန်တော်တို့တရောတွေထည့်လိုက်တယ်ကျွန်တော်ရဲ့ rap တွေထပ်ပြီးတော့ထည့်ပါတယ်ဒီအာစာသားကလည်း original ဦးမင်းချက်သူရေးထားကလေးကအင်မတန်ဟိုတကယ်ဟိုအနှစ်သာရရှိပြီးတော့တကယ်စိတ်သက်တက်ကြွစရာတကယ်ဟိုဟိုခွန်အားအပြည့်နဲ့တခြင်းဖြစ်တာကြောင့်ကျွန်တော်ရဲ့ rap စာသားတွေကိုလည်းဒီသူ့နောက်ကိုမှီအောင်မနှဲလိုက်ပြီးတော့ကျွန်တော်ရေးပါတယ်အာဒီတခြင်းကကျွန်တော်နဲ့မိုးမိုးနဲ့ဒါနှစ်ပေါင်းများစွာတောက်လျှောက်သိဆိုဖြစ်ခဲ့တဲ့တခြင်းဒေါဂိုလီကလွန်ခဲ့တဲ့10နှစ်ကအာကျွန်တော်ရဲ့မိုးမိုးရဲ့ဂျွန်နဲ့3ယောက်ပေါင်းပြီးတော့လုပ်ဖြစ်တဲ့တခြင်းဖြစ်ပါတယ်ဒီတခြင်းကိုအစရေးတဲ့နေ့ကအာမိုးမိုးကလည်းဒီချင်းကိုတီးနေတယ်ကျွန်တော်ကလည်းထိုင်ရေးနေတယ်ပြီးတော့ဒီတီးလုံးရတဲ့အချိန်မှာစာသားမပြီးသေးဘူးကျွန်တော်တို့စတူဒီယိုထဲမှာထကပြီးတော့ပျော်ပျော်ပါပါရေးခဲ့ကြတာပါအာဒီတချင်းနဲ့ပဲကျွန်တော်တောခေါ်လီတချင်းနဲ့ပဲအာဒီမြန်မာတနိုင်ငံလုံးမှာလှည့်ပတ်ပြီးတော့ဖျော်ဖြေခွင့်ရခဲ့တယ်ကျွန်တော်နဲ့ဂျွန်နဲ့ဒီတနိုင်ငံလုံးကိုနေဆုံးကျွန်တော်ရောက်ပြီးတော့ဒီတချင်းနဲ့ဖျော်ဖြေခွင့်ရခဲ့ပါတယ်အာတချင်းထွက်ပြီးတော့၄၅နှစ်လောက်ကြာတော့ဒီတချင်းကိုဆိုရတာနည်းနည်းတော့ပြင်းလာပြီပြင်းလာပြီးတော့ကျွန်တော်တနည်းနည်း၃နှစ်လောက်မဆိုးဘူးဒီတိုင်းထထားလိုက်သေးတယ်ပြီးတော့အခုနောက်ပိုင်းကြာတော့အာဟိုပြန်ပြီးတော့ဒီချင်းကိုဆိုရတာပျော်သွားပြီးတော့အခုနောက်ပိုင်းပွဲတွေမှာကျွန်တော်တောက်လျှောက်ပြန်ပြီးတော့ဆိုဖြစ်ပါတယ်เอาแค่ด้วยชูเพียงแค่ชูเพียงเยสคายเอาโฟเจดีทาเรลําลงแน่ไม่ใช่ทูดีตะคาเจโนวาบายทูโบดาโลจองปาด้วยเลยไลเลชอราเรียาโลเทเตไลโกบาบีกะยอกแยผิดเลยบีมีกะแยด้วยไซโกเนบีโอ้มาซีดาดีกวยคว่ำต้อเบไมไมไมบอลตะลงโนเปมียะเซเดควยควยควยထုံမဲ့လာမှာမျက်ငါကြောက်ရုံမလုတ်တလုံးအမျက်နေခဲ့တာအပြည့်ပြည့်နဲ့ဇရာတွေကရှုပ်ပွားအလျှော့ပေတော့ကောင်းမော်တီတဲ့တနေ့တဲ့တနေ့ရောင်တဲ့အိုးငါဘွားလည်းကြောက်ရဲ့အိုးစိတ်သက်ကြအာယုံတွေလည်းနောက်ခဲ့ပြဿနာတွေစိတ်ရှောက်ခဲ့ရှောင်မဲ့နေ့လက်ခုံးထက်ကရေလိုပဲမှောက်ခဲ့အပြောအဆိုမှုရောက်ရပြောင်းတဲ့နေ့အတွင်းခေါ်ယူဆကမြောင်းတဲ့အရှိမလည်းပေါ်တင်မဖောင်းခဲ့ငါနောက်ကွဲမှာအိတ်ပြီးတော့ဘလောင်ပလဲနဖာတို့နဲ့ဒိုးပြီးတော့ဆောင်တဲ့မောင်ကျဲအိုးနေနာကိုနောက်တစ်ခေါက်နောက်ထပ်တွေ့ရဲ့ချိုးပြင်းခဲ့ပြင်းပြင်းရေးခံရောက်ပုံချင်းတဲ့ဒီအချားလူလာမလုံနဲ့မကြိုက်ဘူးဒီတစ်ခါနဲ့လုံးဝမမိုက်ဘူးပေါ်လာလို့အချောင်းပြားသွင်းနေကနေလျှော်ရည်များလို့နေသေးလိုက်တော့ပါပြီးခေါက်ရဲ့ဖြစ်နေပြီမိကတဲ့တွေ့စိတ်ကုန်နေပြီ Oh now see the size you quit quit တော့ပဲ My my mind goes alone no bend me a second quit quit quitကပါတယ်သာပါတယ်အိုးပဲချိန်မဲ့ကြည်ကြည်စရာခါနဲ့ပြောကောင်းတဲ့ကပြစရာပဲသီလာမနူမနန်နဲ့မင်းရှင်းပါငိုင်မိသွားအော်ဂျောလန်ရံဖြစ်တဲ့မင်းနာမည်ကိုခေါ်မိရင်လက်ထိုးပြီးအံပြစ်မယ်ချိန်ကနေရှိမျက်ရည်ကဝိုင်းခဲ့အဲ့ဒီနေ့ကအကြောင်းမတတ်ဘူးသာရင်ခဲ့ငါရောက်သွင်းနေဆိုင်ခဲ့မင်းချစ်ကမြေမြောက်တဲ့မိုင်ပဲအနိုင်ရှိပြီးအနိုင်နဲ့လည်းပိုင်ခဲ့ဘလတ်ချူပြီးပြေရလဲဆိုင်တယ်အဝတ်လျှော်တဲ့ဒီလိုပဲလျှော်ခဲ့လောကပြီးကလိုပဲနားလဲအော်တဲ့ဒီ dari ten every floor dwell oh acting got get me shot there now the clown now tattoo it should be get you can is a kind of fool in it see it are love the don't ever try to see the car in no one my mind to for god no shout ya crazy guy say show your in ya no man say like so baby the young get pin me think it has a say go let be oh now see the zazi quack quack don't me my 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 all the long no back me yes sunday quack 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 Quack, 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 quack,
ပါပဲအိုးတဲ့တချင်းကကျွန်တော်ရဲ့ဘန်ဒီရဲ့စဉ်းစားရဲ့၃ရောက်ဆိုတဲ့တချင်းဟိုသူကြက်လေးအဲ့တချင်းလေးကိုကျွန်တော်ကြိုက်တယ်ဗျကြိုက်တယ်ဆိုတော့ချစ်ဖို့ကောင်းတယ်အဲ့တချင်းလေးကဟုတ်ဆိုရတာလည်းဟိုပျော်စရာကောင်းတယ်ဟုတ်အိုးတဲ့ကကျတော့ကျွန်တော်ဆိုင်းနဲ့လုပ်တဲ့တချင်းတွေမှာဟိုအစောပိုင်းတချင်းတွေမှာလည်းပါခဲ့တယ်နောက်ပြီးတော့ကျွန်တော်နဲ့ကိုကျော်နဲ့ပထမဆုံးကိုကျော်နဲ့ကျွန်တော်နဲ့တွဲပြီးတော့ဆိုတဲ့တချင်းထဲမှာလည်းဒါပထမဆုံးအချင်းဖြစ်တယ်။စောစောကတချင်းဖန်တီးလို့ရှိရင်သူကျွန်တော်နဲ့ဆိုသမျှဥစ္စာကတော့သူတယောက်တည်းဖန်တီးရများတယ်ဗျ။သူပဲရေးတယ်။အဓိကကတော့ကျွန်တော်ကတော့ဟိုဆိုပေးတဲ့ဆိုတဲ့နေရာမှာပဲကျွန်တော်ကပွင့်ပါတာပေါ့နော်။
အကျွဲမရှိတဲ့ချင်းကဒါလုံခဲ့နှစ်ပေါင်းများစွာတုန်းကတခုတော့တကြံအပြီးမှာကျွန်တော်ရေးထားတဲ့တချင်းဖြစ်ပါတယ်။ဒါကြောင့်တချင်းစာသားတွေမှာဒီရေဆိုနေတဲ့လမ်းတွေမှာမင်းကိုလိုက်လို့ရှာဗာညာဆိုပြီးတော့ဖြစ်နေတာ။အဲတချို့တွေကလည်းဒီတချင်းထွက်တုန်းကဒါမိုးထဲမှာရေးထားတယ်လို့ထင်တယ်။အမှန်ကကျွန်တော်ရည်ရွယ်ထားတဲ့ရေဆိုနေတဲ့လမ်းတွေမှာဆိုတာဒါတကြံကိုရည်ရွယ်ထားတာဖြစ်ပါတယ်။ကျွန်တော်မန္တလေးရှိုးမှာဘာသေးရှိုးလာလို့တုန်းကကျွန်တော်ဒီတချင်းဆိုတဲ့အချိန်မှာလေပြင်းကြပြီးတော့ပွဲရလိုက်ရဘူးပဲ။ဒီတချင်းကျွန်တော်မဆိုတော့တော်တော်လေးကြာနေပါပြီ။ကျွန်တော်ကဒီတချင်းမန္တလေးသားပြိတ္တတယောက်တောင်းထားရလဲဖြစ်ပါတယ်။အကျွေးမရှိလို့ခေါ်ပါတယ迷路苗吹水对美不求杂啊那门也被谁的牛的鸡爪呢不你色开脑手那一段的姐姐那一杂来飘送都爱买了苗来俺们的爸妈们是爱的老弟哦娘偏比那带人手表这关照表的这个不忘了手表的那边Madu la ba ma ne de nga ma ti nga tin ne da ga nya ta mi ye ga ma che re go tai nga ji the very ba the very ba shin chou bi di dong pye pye pyaung le da myan sa lo nga ye na long da u yang ne so pya taung kwa ge bi ta lo po ra ma chen ye sho a ta kwe da ma ye chan mi ma好久不见，我爱的人谁人呀？让我认识你的来路吗？你我来留下，你我来留下。要要人家过来见你吗？然后把酒来，要把把酒来。你能送我每个夜景啊？爱真的是没有那酒色。那个那件昂楼，俺楼见了又开的拉好的好。一个我变那个真正要的，几里内等你到哦，要的毛吗？也是我比一个太乱的输，这皮里内喵喵乱的色都不，连你前面带的哦，俺能变节，让我扭着烂腿的，俺乱的变节。The wong wong the die night is your name the more to the jungle song let so la so la shwen pa long ya the land de my name shi bu the let me the land shall okay the chain long you a you a queen look at me be bian ge bo ma cha nai na ma ti nai lo de ni shi do make it a aim at a go yes see na ha cha ye shi
go pyeong ja gwa ge de sae da mya nyeo ma ye song ni de la rue ma ning go dai yo sha ning go dai yo sha ya ya nei ja pa le chin ni ma da ha ba jao le yo go ba jao le ki nao song no me go ye che ha a dream is you a dream is you I choose to stay. A dream is here. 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 single lyric shape တခြင်းကတော့ဒါ G flat ရဲ့တခြင်းဖြစ်ပါတယ်။အဲသူ့ရဲ့ပထမအခွေမှာကျွန်တော်နဲ့အတူတူတွဲဖက်ပြီးတော့တီးဆိုမယ်ဆိုပြီးတော့နှစ်ယောက်ဒီအတီးလုံးနဲ့ရွေးပြီးတော့ဒီတခြင်းရဲ့တီးလုံးကမူလဒါကျွန်တော်ပိုင်တဲ့တီးလုံးပါ။အဲကျွန်တော်ဆိုဖို့အတွက်တီးထားတာ။ဒါပေမဲ့အကြောင်းအရာမရှိသေးဘူး။အဲ့ဒီအချိန်မှာ G flat ကသူစပြီးတော့ကိုကြီးတဲ့ဒီတီးလုံးကျွန်တော်ယူလိုက်ပြီးတဲ့ single lyric shape ဆိုပြီးတော့ဆိုမယ်တဲ့နှစ်ယောက်ဆိုတော့ okay ချမယ်ဆိုပြီးတော့ကျွန်တော်ရေးခဲ့ကြတာပါ။အဲ့ဒါဒီတခြင်းကတော့လောလောဆယ် G flat နဲ့ကျွန်တော်နှစ်ယောက်တွဲနှစ်ယောက်တွဲဆိုထားတဲ့တပုတ်သေးတော့တခြင်းဖြစ်ပါတယ်ကျွန်တော်ကချင်းခွေဆိုပြီးထုတ်တယ်အဲကျွန်တော်အဲ့မှာချင်းခွေဆိုပြီးထုတ်တဲ့အခါကျတော့ချင်းခွေကတော့ကျွန်တော်တခြားဒီ friend ဆိုကမဟုတ်ပဲနဲ့တခြား producer တယောက်ကထုတ်တာပါဆိုတော့ဒီချင်းခွေဆိုပြီးထုတ်တယ်ထုတ်တဲ့အချိန်မှာအဲကျွန်တော်ဒီတခြင်းနေပေါ့နော်တငယ်ချင်းနေဆိုပြီးတခြင်းနေလုပ်တယ်အဲလုပ်တဲ့အချိန်မှာကျွန်တော် sign နဲ့တခြင်းတပုတ်လုပ်ချင်တယ်အဲ sign ရလည်းလုပ်မယ်ချမယ်ရအောင်တခြင်းလုပ်မယ်လို့ပြောတော့ကျွန်တော်ဖာအကြောင်းအလုပ်မလဲဆိုပြီးစဉ်းစားမိရင်းနဲ့မှာဒီကိုပြည့်စုံတီးရေပေါ့နော်ဒီ single လေးရှိဆိုအပေါ်ပေါ့နော် design မှာဒီတီးလုံးရှိပြီလားဟာဟုတ်ပဲကျွန်တော်ဒီအကြောင်းအရာရွေးချယ်ဖြစ်တယ်အဲ့ဒီတခြင်းကလည်းတကယ်မှတ်မှတ်ရပဲအခုရဲ့နောက်ဆုံးအချိန်ဖြစ်နေပြီတခြင်းနဲ့အကုန်လုံးပြီးနေပြီဆိုတဲ့အချိန်မှာအဲ့တခြင်းကမပြီးသေးရပါနော်မပြီးသေးသေးကျွန်တော်ကခီးသွားရတယ်ကျွန်တော်ကခီးမှာရေးဆိုင်ကအိမ်မှာကျန်ခဲ့ပြီးရရေးရေးပြီးတော့ဆိုင်ကအိမ်မှာတွင်းပေးခဲ့နောက်နေ့ကျွန်တော်ခီးပြန်လာတော့သူကခီးပြန်ထော်သွားထော်သွားရင်ကျွန်တော်ကပြန်တယ်အဲ့တခြင်းကလည်းအမှတ်တရပါပဲဟုတ်ကျွန်တော်အဲ့တခြင်းကလည်းပြိသက်တွေဒီဂျင်းခွေထွက်တော့ငါဆိုလို့ရှိရင်စင်ကလေးရှိတ်ကလည်းပြိသက်တွေကြိုက်နေတတ်တဲ့တခြင်းထဲမှာတပုတ်ပေါင်ပဲအခုလည်းရှိုးပြီပါစုံနေရသေးပဲအဲဆိုတော့အမှတ်တရပါခင်ဗျာငါတိပါလေလာမကြီးပါလေအဖေဆိုပြီးသင်မသိနဲ့ထားရှိပါလေခုကဲမှာလူပြောဆိုတာဆရာကြီးပါပဲဆက်ဆက်ကလူပြောကြီးပေါ်တော့တော့မတော်ပါစိတ်တော့လုံးချင်ပါလေကြိုးကြိုးစားစားဖုန်းပေးပဲတော့ကပြီးတော့ချက်ရတာမမယ်တော့မလဲဘူးဒါပေမဲ့ရောသားရတာပါစီလေးရှိစီလေးရှိ hey မင်းလေးကချီပြူမဲ့ဆိုချင်တာပေးမယ် hey ခေကစိတ်ကဆိုတော့ crash ပြီးပါလေဦးလည်းတော့ဒီဖုန်းနဲ့တင်တော့ hack ပြီးတာပဲ no ba no ba that's so do ba do ba physically လာမလို့လည်း go ba go ba come on ဖေးစီပြန်လာကြောင်တော့ပေါက်ပွဲသွားတာစိတ်ကဆိုမှချစ်တာငါတယောက်ထဲလာသွားမင်းမဦးရှိတာနဲ့မင်းမကွီးရှိတာနဲ့မင်းမပဲရှိတာနဲ့ make it live nigga နာမကြောင်နဲ့မင်းမဦးရှိတာနဲ့
မကြောက်နဲ့မင်းမဦးရှိတာနဲ့မင်းမကြီးရှိတာနဲ့မင်းမမဲရှိတာနဲ့မင်းကလေးကဘုလားမကြောက်နဲ့ Shorty little shit Shorty little shit yeah Sing a little shit Sing a little shit Shorty little shit Shorty little shit yeah Sing a little shit Sing a little shit ပြီးရင်ဘာမှဆက်မဖြစ်ဘူးကတော့ဆိုင်းဆိုင်း is ဆိုင်းဆိုင်းထဲမှာပါတဲ့တခြင်းဖြစ်ပါတယ်ဒီတခြင်းကကျွန်တော်တယောက်တည်းဆိုထားတဲ့တခြင်းပါပွဲမှာကျတော့တယောက်တည်းဆိုရတာအားရပါရမရှိတော့ကျွန်တော်အဲ့လို featuring တယောက်ဟိုဆိုစေခြင်းနဲ့အဲ့ဒါနဲ့ဟိုဘန်နီကိုဘန်နီကလည်းသူကဒီတခြင်းကိုတွင်းကလေးကသူတော်တော်လေးကြိုက်တယ်လို့ပြောတယ်အဲ့ဒါနဲ့ဘန်နီကကိုဝိုင်းပြီးတော့ဆိုပေးပါဆိုပြီးတော့ဒီခြင်းဆိုဖြစ်ပါတယ်နှစ်ယောက်တူတူဆိုဖြစ်တာပေါ့ဒီတခြင်းဒီတစ်ခါမှာကျွန်တော်တို့ဤပဲစင်ဘောကဆိုရတာနေနေပြင်းစရာကောင်းလာပြီဖြစ်တဲ့အတွက်မန္တလေးပရိသတ်များရဲ့တီဆုံမှုအကူအညီကိုကျွန်တော်တို့လိုအပ်ပါတယ်ဆိုအမေစာဒါအစ်မတန်ရိုးရှင်းပါတယ်ပြီးရင်ဘာမှဆက်မဖြစ်ဘူးHip hop ကြိုက်တဲ့ပရိသတ်တွေအားလုံးလက်ကိုသေးပေါ်မြောက်တာမသိတော့ပါဘူးအပြေလည်းမရှိတော့ပါဘူးဒီထက်ပိုပြီးတခြားတယောက်လည်းမညီတော့ပါဘူးငါဖြစ်ကအိမ်မက်တဲ့လက်ဖြစ်ကူဘာမှလည်းစမဖြစ်ဘူးစတွေ့တဲ့ချိန်တွေကတည်းကရဲနဲ့မွန်ပြီးရဲနဲ့ယူရှင်ထဲမှာတိုင်းတိုင်းခုံနေတာသူနာမီလိုတိုင်းနဲ့ကြုံနေတာနဲ့စောကြီးချင်းလိုက်တယ်နှစ်ယောက်သွင်းဖျားရစ်ကူမင်းပါစကား for sure ဘယ်တော့မှလည်းသစ္စာမပြတ်ဘူးတဲ့တူစင်ထိုးမယ်ပြောတယ်သိရပါအောင်လောကမပြတ်ဘူးမင်းကအာလူးသိမ့်ရတယ်ချက်သားနဲ့ငါချက်စားမယ်ကျင်နာတဲ့စကားတွေပြောပြီးမသိတာလေးငါဖက်ထားတယ်မင်းကြိုက်တဲ့မုံတွေစားတယ် game တွေစားပြီးရှောက်လေကြတယ်တပုတ်တွေရိုက်ပြီးတော့ချက်ကနေလောက်တယ်ကြွာလုံးကရှိနေမျိုးတွေကိုရှောက်ပတ်ကြွားတယ်ညနေခင်းဆုံးပြမပလာဇာ coffee size နောက်ပြီးတော့ရုပ်ရှင်အတူတူသွားပြီးမင်းကြိုက်တဲ့ဘမကအတွက်ကမှကြည့်တယ် TV တွေကဆက်လက်ဆက်လို့မင်းနာမင်းမီချမ်းမင်းတို့ phone တွေကြွေးထိုးတာတင်းတယ်ပြီးရဘမဆက်မယ်ပြဘူးဆက်မဖြစ်ဘူးပြင်ဘာမှဆက်မဖြစ်ဘူးပြင်ဘာမှဆက်မဖြစ်ဘူးပြင်ဘာမှဆက်မဖြစ်ဘူးရုပ်ရှင်တွေကတော့တက်တာလည်းသိတယ်ပြင်ဘာမှဆက်မဖြစ်ဘူးဆက်ပြောဆက်ပြောဟာပေါ်တဲ့ပြင်းနေတဲ့ဆက်ပြောဆက်ပြောဆက်ပြောဟာပေါ်တဲ့ပြင်းနေတဲ့ဆက်ပြောအလုပ်ကိစ္စခကြီးသွားရင်နေစိတ်မှလည်းလာညိုပါတယ်မင်းအိမ်ကမိဘာနဲ့ quiet တဲ့ရင်လည်းလာငိုပါတယ်အေးမင်းစိတ်ကြိုက်တော့ okay တဲ့မင်းရဲ့သဘောတကားတလေလည်းအပြူစုနဲ့ယူရမှာမြတ်ဒါတွေကခဏတစ်ပြုတ်မှုချင်းတွေတိုင်းတိုင်းမင်းနဲ့ရရတိုင်းချောကလက်ပြတော့ချိန်လိုက်သေးတယ်ပန်းစီမင်းနဲ့ဝဲလာတာဒီကနေ့ချိန်တွေမှာဖုန်းမေးဖြစ်ဖို့မင်းကပတ်စံချီးတယ်ဒီတိုင်းတော့စင်တဲ့ရှေ့ကိုတက်ဖို့မနဲ့ပြန်ဆက်ရမရှိခဲ့ငါမွေးတဲ့ထွက်ကြည့်ချောကလုံးမင်းငါကိုလက်ဆောင်ပေးတယ်အဲ့ဒီနေ့ကတီရှပ်ကြောက်စင်းတို့ဖို့တယ်ထဲအောင်ပေးတာပျော်လင့်မိတာဟာလားခင်းနေမြင်ကချာနာဆက်မျောပြီးဖြစ်နေခဲ့ပြီးနောက်ကဲတွေ့ဝေဝါသွားအဲ့ကတော့မင်းတို့ဘာပြောကမှမသိချင်းတွေကဘာမှမထူးတော့ဝင်ချင်းရှိမှထားလေးနဲ့ပြောနေတယ်ဘာမှရှင်းပြဘူးတကယ်ချင်းလက်မကဘူးကြီးစားလက်မချဘူးဖုန်းတွေပြောရင်မိုးတော်လေးနဲ့ပြီးရင်ဘာမှဆက်မဖြစ်ဘူးစီစဉ်ဆုံးချင်းတွေခုန်တယ်ဖုန်းတွေပြောတယ်စားတွေပြောတယ်ပန်းချန်သွားတယ်ရှောက်လေကြတယ်ရုပ်ရှင်ထဲမှာတော့ထက်ကလိုက်သေးတယ်ပြီးရင်ဘာမှဆက်မဖြစ်ဘူးစမ်းပြောဟာတော့ဒီပြေးနေတဲ့စမ်းပြောSam yo, Sam yo. How's God in the game? Sam yo, Sam yo. How's God in the game? Sam yo, Sam yo, Sam yo. How's God in the game? Sam yo. 아직이제서이제는커네. 폰을껴래스가리껴래.
ပန်းချံသွားတယ်ရှောင်လေကြတယ်ရုပ်ရှင်ထဲမှာတော့လက်ကလိုက်သေးတယ်ဇာမျောဇာမျောဟာကောရဖြစ်နေကဲဇာမျောအကြည့်ချင်းဆုံးရင်ရင်တွေခုန်တယ်ဖုန်းတွေပြောရင်မိုးရောင်လင်းတယ်ပန်းချံသွားတယ်ရှောက်လေကြတယ်ရှိုးပွဲထဲမှာတော့လက်ကင်လိုက်သေးတယ်မနော်မနော်ဒီတစ်ချက်ကျွန်တော်ဆိုတာလည်းမပေါ်ဘူးကျွန်တော်ကြိုက်လို့လို့လိုက်ဆိုတော့ဟိုးလုံခဲ့တဲ့ခုနှစ်နှစ်ကျွန်တော်မန္တလေးမှာဘတ်သေးရှိုးလာလုပ်တဲ့နေ့ကအဲတုန်းကတချင်းအစ်တစ်ပုတ်မထွက်သေးဘူးကျွန်တော်နဲ့ဗန်နေနဲ့မန္တလေးမှာစပြီးတော့အဲ့တချင်းကိုမိတ်ဆက်ခဲ့ပါတယ်ချောက်တိတ်အတွက်လို့ခေါ်ပါတယ်ချောက်တိတ်တွေအားလုံးတို့ဖြစ်ပါတယ်ချောက်တိတ်ကလေးရေးဘယ်နဲ့ချစ်ခွင့်ရသလဲချောက်တိတ်ကလေးရေး got to be with all the go ဒီတစ်ချက်နောက်တော့ကြည့်ငါရင်ထတာမင်းအကြအဲ့ရထနောက်ကြအောင်အရင်ပြတ်တာမင်းကြအဲ့တော့လေအိမ်မက်မက်တဲ့မင်းကို What sing gave me my name ချင်းရင်းကိုမင်းဘက်ကမြင်နေငါချစ်ကမင်းအတွက်ချက်တရလင်းလက်တလုံးမင်းမျက်လုံးနဲ့ဝင်လက်ငါဖန်ဆင်းမယ်အရာရာမင်းအတွက်ပြုံးစရာငါကမော်စရာငါက Harry Potter ငါဟာ Secretary မင်းရဲ့ပါမီပြေးပဲအချစ်အတွက်အသက်ဆုံးမဲ့အောင်ချင်းငယ်ပေါ်လာရင်ဝိုင်းလို့ဟာလေမင်းရဲ့နာမည်ရိတ်လို့မင်းရဲ့စန္ဒကငါလိုက်လာရမယ်မိတ်လို့စိတ်မတူပါနဲ့ကောင်းမလေးရဲ့ချစ်လို့ညီမလေးလို့တငယ်ချင်းလို့နားနဲ့ပြေးမယ်မင်းကိုနောက်ပြီးကြတော့ရှိစားလေးဖြစ်ချင်လို့ဘာသာရှိဝအနာတော့ဒီကဘာမှစိတ်ချဖို့ကောင်းမင်းချောလေးတွင်တွင်ကြုံနေလေဒီတစ်ခါမင်းတယောက်ထဲကI
ျွန်တော်နဲ့ငငယ်နဲ့ကကျွန်တော်ဟိုအစိုးတော်စာမဖြစ်ခင်ကလေးကစပြီးတော့ခင်တာပါတချင်းဆိုဖို့အတွက်ရည်ရွယ်ပြီးတော့နှစ်ယောက်စပြီးတော့ပေါင်းဖြစ်ခဲ့တာဖြစ်ပါတယ်တည့်ရက်မှာကျွန်တော်ရဲ့တငယ်ချင်းတယောက်ကိုမေးတယ်မိန်းကလေးအစိုးတော်တယောက်လောက်မရှိဘူးလားလို့လူသက်ငါနဲ့အတူတူတချင်းတွဲဆိုချင်လို့ဆိုတော့အဲ့မှာသူကငငယ်ဆိုတာရှိတယ်တဲ့အတန်အရန်ကောင်းတယ်တဲ့အဲ့ဒါနဲ့ကျွန်တော်သူ့ကိုငငယ်ဖုန်းနံပါတ်တောင်းပြီးတော့ငငယ်ဖုန်းဆက်လိုက်တယ်ငငယ်ငါဆိုင်ဆိုင်ငါနဲ့နေနေတချင်းတွဲဆိုမယ်အေးပြီးရောငါအိမ်လာခဲ့တယ်အဲ့ဒါနဲ့ကျွန်တော်သူ့အိမ်သွားပြီးတော့သူ့အိမ်ရှိမှာငငယ်ဆိုပြီးတော့သွားអော်တာအဲ့နေ့ကစပြီးတော့ငငယ်နဲ့ကျွန်တော်နဲ့ကဒီနေ့အထိဒါ best friend နေဖြစ်ပါတယ်ကောင်းမြတ်နဲ့ကကျွန်တော်တို့နှစ်ယောက်ကြိုက်ထီးဦးมาခင်လာတာအာတငယ်ချင်းတွေအားလုံးအယောက်30လောက်ရှိတယ်ကြိုက်ထီးဦးသွားကြတဲ့အချိန်မှာသူလည်းပါလာတယ်အဲ့မှာကြိုက်ထီးဦးတောင်းပေါ်မှာကျွန်တော်နှစ်ယောက်စကားပြောကြပြီးတော့အဲ့နဲ့သူလည်းတချင်းဆိုတာဝါသနာပါတယ် rap တွေကိုကြိုက်တယ်ကျွန်တော်ကလည်း rap ကြိုက်တယ်အဲ့တော့အယောက်ငါတို့တူတူတချင်းဆိုရင်ဖြစ်မလားဆိုပြီးတော့အဲ့ဒီနေ့ကစပြီးတော့ကျွန်တော်တို့နှစ်ယောက်ပေါင်းဖြစ်တာဒါလည်းဒီနေ့အထိပါပဲအာကျွန်တော်ရဲ့ငငယ်ရဲ့ကောင်းမြတ်ရဲ့၃ယောက်တွဲပြီးတော့တချင်းนี่အများကြီးကိုလုတ်ဖြစ်ခဲ့ပါတယ်ပြီးတော့ဒီကျွန်တော်စပြီးတော့နာမည်ကြီးလာတဲ့အချိန်မှာဆိုင်းဆိုင်းလို့ပဲမကြင်ညာဘဲနဲ့ဆိုင်းဆိုင်းခံလိုက်တဲ့တငယ်ချင်းများဆိုပြီးတော့အမြဲတမ်းကြင်ညာပြီးတော့ဒီငငယ်ရဲ့ကောင်းမြတ်ရဲ့၂ယောက်နဲ့ကျွန်တော်၃ယောက်တွဲပြီးတော့အမြဲလိုလိုဖြောပြေးတာပါအနန္ဒဆိုင်းကတော့ကျွန်တော်ရဲ့ဟောကလေးကကိုတန်းလောက်ကလေးကပေါင်းတဲ့တငယ်ချင်းဖြစ်ပါတယ်။သူကလည်းတောင်းကြည့်တာပါပဲ။စိတ်ကြောင်းသားဘွားပေါ့တငယ်ချင်းပေါ့။သူကကျွန်တော်ထဲတော့ဒန်းငယ်တယ်။ဒါပေမဲ့အတွင်းကြီးတွေပါပါလာမှာပြောရင်တော့ဘလို့ဖြစ်ပြီးတော့စားခင်လဲဆိုတော့သူကကိုတန်းကျွန်တော်10တန်းဖြစ်တဲ့အချိန်မှာကျွန်တော်ကောင်းမလေးတယောက်ရတာပေါ့နော်။အဲ့ကောင်းမလေးကသူ့တငယ်ချင်းအဲ့ဒါအရင်စတာ။စပြီးတော့ပေါင်းဖြစ်သွားတာပေါ့အဲ့လိုချိတ်မိသွားတာအဲ့ဒီလင့်ကြီးကနေစတာဟုတ်အဲ့ဒါလည်းပါတယ်ပြီးတော့တောင်ကြီးကလည်းအရင်မကျဲဘူးလေအဲ့တော့လက်ဖေးဆိုင်ဒီမှာထိုင်လို့ရှိရင်စကားတွေပြောနေတွေးဖြစ်နေတဲ့အဲ့လိုခွင်သွားကြတာပြီးတော့ဖြိုးကြီးကကြတော့ဒီတငယ်ချင်းများစွာစထွက်တဲ့အချိန်မှာကျွန်တော်ဂါ rap ဆိုမယ် melody လိုတဲ့ဆိုတဲ့အဆိုတော်တယောက်နဲ့ကျွန်တော်တွဲပြီးတော့ဆိုဖို့လိုအပ်တဲ့အချိန်မှာအဲ့တော့ဖြိုးကြီးနဲ့ကျွန်တော်လည်းအပြင်မှာလည်းစပြီးတော့ပေါင်းဖြစ်နေပါပြီ။အဲ့ဒီအချိန်မှာဒီရုပ်ရှင်သချင်းတို့ဘာလို့စားတဲ့သချင်းတွေနဲ့စပြီးတော့ကျွန်တော်လက်တွဲဖြစ်တာပါ။18လောက်မှထင်တယ်။အဲ့တော့ကိုယ်က10တန်းဖြေထားတယ်။ဖြေထားပြီးတော့18လောက်မှဖြေထားပြီးတော့အောင်စင်းမထွက်ခင်ကိုမေဟွာတင်းကြီးစရာမေဟွာကလပ်မှာကို DJ လုပ်တယ်။အဲ့ဒီအချိန်မှာသူတို့ hip hop တွေစပြီးတော့အစပြုပြီးစုံနေကြပြီ acid တို့ theory တို့နော်ဘာဒီဆန်ဆိုင်တို့ငငယ်တို့အုပ်စုတွေနဲ့သူတို့စုံနေကြတယ်အဲ့အချိန်မှာကလပ်မှာလာစုကြတယ်ဘလုခေါမလဲအန်ဒါဂရောင်းခေါ်မှာပေါ့ဟစ်ဟော့ပ်အန်ဒါဂရောင်းအဲ့လိုင်းအနေစအခွင့်မထွက်သေးဘူးသူတို့စပြီးစုကြတဲ့အချိန်မှာကိုကကလပ်မှာ DJ ဆိုတော့ကိုကလပ်ကိုလာစုရတဲ့သူတို့စုမဲ့ instrumentary ဖွင့်ပေးရတယ်အဲ့ထက်ကတော့တယောက်နဲ့တယောက်မျက်မှန်းတမ်းမိနေကြပြီဒါပေမဲ့မခင်ကြသေးဘူးပေါ့နော်ခင်တာကတော့ကိုကတော့ခွေထွက်ဖို့တော့ကို102.7 FM ဆိုပြီးတော့ Tower Studio နဲ့လုတ်တဲ့အချိန်မှာ Studio တွေမှာနောက်ပြီးတော့မွေးနေတယ်မှာနောက်ပြီးတော့အဲ့တော့ကြာ stage show ရလို့တကူးတကမရှိဘူးတငယ်ချင်းတယောက်ကမွေးနေရှိလို့ရှင် pioneer မှာဆိုလို့ရှင်ကိုရတက်ပြီးတော့အဲ့လိုမျိုးဖုတ်ဆိုချင်းခမောင်ညွန့်နေပေါ့အဲ့မှာဆိုကြတာပေါ့နော်တက်ဆိုကြအဲ့အဲ့မှာစပြီးခင်ကြပေါ့လူကြီးမင်းများနားဆင်ပါခုဖြောပြမဲ့သူကတော့ SAI တော့ကရခဏလောက်တော့မေ့ထားလိုက်ဖြင်းနိုင်လက်တွေကိုနေလဲကိုမြောက်ထားလိုက်I don't say to go to Mario ya never see boo Mario say my Jesus say ku dai ma shi da mya a twei re ga a ya ya mat da ya a ma re chan tha a chei go shao twa a naw go pyan le ya ma do kaung le ga a mye ti shi le ya ma do ye ta chi ma do ye ta de di lo ka ji ye a phit ye a the hey all i ya hey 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 me ta chi le di so ye le ma pyo myu ne ga naw ga like ya me do le shi da mya hello ma pyo pye le so a mya抓抓把表妹妹拿塞卡吹吹的比较那么加的一起干
အလုံးလက်တွေလေးတွေကိုမြောက်ထားလိုက်ငါပြန်လာပြီအချိန်ကိုကြောက်နေပြီမင်းတို့လက်တွေလေးတွေကိုမြောက်ထားလားငါပြန်လာပြီအလုံးနာထောက်ကြည့်အလုံးလက်တွေလေးတွေကိုမြောက်ထားလားဘယ်ရောက်ဘယ်ရောက်ကြာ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 မင်းတို့လက်တွေလေးတွေကိုမြောက်ထားလားဆိုင်ဆိုင်မင်းတို့ရှိမှရောက်နေပြီအလုံးလက်တွေလေးတွေကိုမြောက်ထားလားငါဆိုတာအတင်းပြောရတယ်နားမလည်ဘူးဒီကွာပြေပေါ်မှာနေထိုင်ရင်ရှင်းတဲ့ချင်းပြန်လာရှောက်ပြန်ပြီးတဲ့ချင်းဒီဆိုလေရင်သူကိုချိုက်သူကမိုက်ဘာလို့မှမပြူးဆိုင်မနာလို့ငါတိုက်ခိုက်တာတွေအမရှင်ကိုလာရိုက်မမြင်ချင်ရောက်ကဆောင်လေးလိုက်နှကိုအတက်ရှင်ကိုဆက်တို့ကြောင်းနေလို့အချင်းပဲဆိုငါနဲ့လိုက်ဆိုရင်မလိုက်ဖို့ချိုးလေးရိုက်ကိုဒီတိုက်ဆိုနောက်ကမှလာပါမယ် Hey လူကဲတဲ့ပြည့်အဟောက်ရချင်ရင်မတော်ရှုပ်ပြင်းနေမနာဖက်နဲ့သူဝါဖူးပေးရပြင်းနေဒီတိုက်ပိုင်မှာကြည့်တဲ့ရင်ကိုမြောက်ထားလိုက်ရှင်ခဆိုင်ရင်ပြင်ငါအဖြစ်တွေကိုလည်းမေးလိုက်အဖြစ်ပြန်လဲဖြစ်ပြီးနေတယ်များစီသွားလောက်ခဲ့တဲ့မိုင်းမချင်းများခုချိန်မှာပြင်ဆင်ထားဘက်ကဖုန်းကိုရှင်းမှချပြီးတော့တန်ချက်ဆက်ကရွှေစုံပြပြီးတော့ဒီမှာငါရဲ့ပြိတ္တများအားလုံး24နာရီနဲ့ခုနှစ်ရက်ပတ်လုံးကပ်ပြီးစိုးနေမယ်အစ်ချနာထားတော့ပြလာပြီးရှင်ကိုရောက်နေပြီမင်းတို့လက်တွေတွေကိုမြောက်ထားလာတော့ပြလာပြီးအလုံးနာထောက်ကြည့်ရောက်လုံးလက်တွေတွေကိုမြောက်ထားလာရောက်ပေးရကာကြကာကြမင်းတို့လက်တွေလေးတဲ့ကိုမြောက်ထားလာဆိုင်ဆိုင်မင်းတို့ရှိမှရောက်နေပြီရောက်လို့လက်တွေလေးတဲ့ကိုမြောက်ထားလာအရှိကိုရောက်နေပြီနည်းနည်းလားမင်းတို့လက်တွေလေးတဲ့ကိုမြောက်ထားလာကြာလာပြီအလုံးနာထောက်ကြည့်ရောက်လို့လက်တွေလေးတဲ့ကိုမြောက်ထားလာနည်းနည်းလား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 မင်းတို့လက်တွေလေးတဲ့ကိုမြောက်ထားလာဆိုင်ဆိုင်မင်းတို့ရှိမှရောက်နေပြီရောက်လို့လက်တွေလေးတဲ့ကိုမြောက်ထားလာစီပန်ကပွင့်နေပြီလက်ပတ်သွားခဲ့ပြီဘဝရဲ့မိုးတွေကကြီးဒီလိုရက်နာတဲ့ချိန်ရထားဘဝနေပြီအရှိတသူကအပြောင်းလဲလို့မရှိအယူလို့တော့မှရှောက်မင်းပြတော့မှရှောက်အသေးရင်းရင်မူပြီးရေကုန်ချက်တွေနဲ့ပြောနေပြီညာစီစာငါရဲ့စိတ်ကူးမှာတယောက်တည်းမနေတော့ဘူးချစ်သူလေးကအနာမသိသူစားငါ့ကိုပြောချင်ပြောချစမ်းလက်တွေသွားလိုက်ချစို့အချစ်လေးလက်ကိုကန်းတန်ညာမရှိတော့ရက်ကိုတို့ရောက်လို့သူလားအစွဲလာနဲ့ဆွဲလာနဲ့မြေတော့နဲ့မြေသားချစ်သူလေးငါတို့ပြောရမယ်ချစ်သူအချစ်စစ်တွေမင်းယူရှောက်လိုက်ကြမယ်တို့သူချစ်သူအမတ်ပြဖြစ်နေလေပေးသူချစ်သူလေးရဲ့လက်ဆောင်ဘက်ကိုဘယ်လိုသာကိုမင်းယူAha, aha, aha, aha. No, I'm a chit at the chin. Friends of productions. I'm a chit at the chin.
အဘိုးတွေမဆိုးပါမှန်ကံတွေလာပြန်ပြူမရေရောမသေးကြလေရောက်ဒီကိုမလုံးသူမယုံရင်နေပါပုံမြင်လို့ပဲထားပါအဘိုးတွေမဆိုးပါမှန်ကံတွေလာပြန်ပြူမရေရောမသေးကြလေရောက်ဒီကိုမလုံးသူမယုံရင်နေပါပုံမြင်လို့ပဲထားပါနောက်တစ်ခါနင်းနေလောက်အကုန်လုံးတခွေးလုံးในเวรคุซาปะวินจะมามีอย่างสงเนกสุชาโคเบกะกอมมาเดโกโกชูชาโคเทนะโกลงเนจานาดูวามะดูจาอะคุยาดีกว่าโกซาไลจาโดเฮเยตาลาตาอายุเนทีปยากะเววาเนลาแต่แทกะพาแหวกะอย่างแดเนตาจีเรเรเนซาโกเลเนเจเซปาทาโดจีเรเยดีอะยักกะเตนทั่วพาตวาโดซิมามากะปะดูเรชิเนตันจีลาတော်ရရဲ့ SAR ဆိုင်တာဘုန်းနေတဲ့ကူတွေကဟိုနာတဲ့ချုပ်ဒီနာတဲ့ချုပ်ပုံစံရဲ့မျက်နှာကြီးတွေကတောင်းမဲယုတ်ချက်ပြကြီးလို့ချက်နာကြီးလို့နောက်ခွဲကနေစောင်းရောက်လို့တကောင်ကြောက်တော့ကောင်းကလေးရောကောင်းပါလေးရောလူတွေဆုံးပြီးဒီနေရာမှာကောင်းနေတယ်ဘောကကြီးရောဘောကလေးရောအတူတူကောင်းနေဒီနေရာမှာကောင်းနေရဲ့လွယ်လွယ်လေးပါဒီလိုလေးပါအတူတူကောင်းနေဒီနေရာမှာကောင်းနေရဲ့ Hey Tanya Hey Papa အတူတူကောင်းနေဒီနေရာမှာကောင်းနေရဲ့ကျော်သူနေမခံနာတဲ့လမ်းမြောက်ဟူးကျုံရတဲ့သုံးသက်လေးအဆုံးဖြတ်တွေရှိမယ် What တွေ့ဝင်နေရင်နောက်တစ်ချိန်မှာ save ပြီးစီးမယ်အိမ်မဟောက်လို့လုံလို့စဉ်ညူရတဲ့ကွာချက်ငါထားခဲ့တော့ခင်ခေါ်လို့တပြန်စစို့ပြန်ချင်းအတွင်းတွေပုံချင်းဘာဥဥရင်ထဲမှာရှင်းလို့ဆိုရင်စစ်မှန်တော့လူတွေတောက်ဆွဲတဲ့ shit မဖြစ်မှန်တော့တိတိရှိရင် play back kid လူတွေတော့တွေ့မယ်မယ်နာများစီးမသိလူတွေစိတ်စတော့ကတည်းရဲ့တစ်ထိတ်တိတ်ဘာလှပါတဲ့လက်ချင်းပထမဆုံးတကယ်ချင်းနားရဲ့ပထမချစ်ကနင်းပဲတယောက်တည်းရှိခဲ့တယ်ဒါပေမဲ့နေသိချစ်တာတည်ခဲ့လဲငါပါဆက်သုံးကြခဲ့လဲနေစိတ်ရဲ့အောင်စားတာဒုက္ခပါပဲကွာငါလည်းနင်းကိုတကယ်ပဲစိတ်မဆွဲချစ်ခဲ့တယ်ငါအချစ်နဲ့မကောင်းတာလဲငါပါတာငါလုံးဝကြည်နေတယ်တကယ်ကြည့်ကြတယ်မိမဖြစ်နေစိတ်မချိန်ပြီးတက်မဲ့ဒီလိုနဲ့ပဲအာဆယ်နဲ့အောင်ချစ်ခဲ့တာတွင်နေခြင်းနဲ့ငါရှင်မတည်ငြိမ်နိုင်တဲ့မအေးချမ်းတဲ့လှုပ်ရှားလို့နဲ့စိတ်နောက်တယောက်ကိုရင်ခုန်မိတာဆိုတဲ့နေ့လေဒီရဲ့ကဝဲခါမှချမ်းမြင်တယ်မှာဆုံးသွေးခဲ့တဲ့ငါရန်ယူခဲ့ physically မဟုတ်ရပါဘူးအဲ့တလိုမျိုးစကားလေးတွေပြောပြီးတော့ရှိသားလေးတွေဖြစ်ခဲ့တော့ပဝန်းကျင်ကငါကိုပြောကုန်ကြတယ်စိုက်စိုက်ဆိုတာရိုင်းဆိုင်နဲ့သူတို့ခိုင်းနိုင်ကြတယ်ဒီလိုနဲ့ပဲLet's see it, but what? The cool open your head.
ော့ဒါတွေငါရဲ့ဖြစ်တွေပေါ့သူတို့ကလည်းပြစ်မယူငါ့ကိုခွင့်လွှတ်ကြတော့ငါကလည်းအရန်ချင်းနေတော့ဘာတွေဆန့်လို့ရမလဲမသိချင်တော့ပါတယောက်ကိုရွေးချယ်ရမှာအရင်ဦးဆုံးကအချစ်ဒုတိယကြတော့အနှစ်စိတ်ကစားမပြတ်သားတဲ့ငါရဲ့အချင်းကနှစ်ချိုးစ်တယောက်စလုံးကိုချစ်တယ်တယောက်လုံးကလည်းချစ်တယ်လက်ကောင်ကပဲတတ်ပြေလိုက်ရှင်တယ် I'm so afraid la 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 Okay, I'm not going to be able to do it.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 Hey, Jane, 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 do shalay. May win Jane, so a do she made. Could I get shit though? Make a lane. Do she let go up and out of time? Hey, Jane, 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 do shalay. May win Jane, so could I get shit though? ကတွေးရင်းနဲ့ချိန်နဲ့ကောင်ကပြောင်းသွားဝဒနာမငေးရင်းနဲ့ပြက်မြင့်ရောက်နေဆောင်ညချောင်းကခြေကုန်းကနေထိတ်ထိတ်နဲ့ကောင်းစားဘလို့ပုံစံမင်းကလေးနဲ့ချိန်မရတဲ့အာယုံတွေကလွင်လဲပြီးဆွဲလန်းနဲ့တရင်လို့ဒီရှင်းရွယ်သည်ငါဘဝတစ်လျှောက်ခံစားချက်တွေဖြစ်ကြည့်ခဲ့သူတွေပြောပြောမကောင်းဘူးလေချစ်တည်ပဲဝင်တော့ပါဘူးမင်းကလေးယောက်ကိုတွေ့ရှိပြီးရနာငါဟာပင်လည်းပြင်းအောင်လက်ပြကူဘယ်ခါမှမသေးခြင်းတော့ပါဘူးသူတယောက်ကိုချစ်ခဲ့ပြီးရနာနောက်သမီးတယောက်လိုပြီးမြောက်တဲ့နောက်ပါရမီတာတောက်ရင်လည်းအထီးရောက်ခဲ့တနေ့နေ့တော့ဒီလောက်ရဲ့မြောက်လင်းချင်းတွေဘယ်ခါခီးရောက်မသေးချင်းချင်းတွေသူချောင်းလဲနေဝင်ချင်းဆိုအတူရှိမယ်ကိုတကယ်ချစ်တော့မင်းကလေးနဲ့အတူရှိတော့အိမ်ပြန်ချင်းတွေကိုတကယ်ချစ်တော့မင်းကလေးနဲ့အတူရှိတဲ့ဘဝဘယ်တော့ကောင်းလိုက်မလဲဒီကောင်ကတွေးမိတော့စောင်းပေါ်မှာရေရေနဲ့ဖြင်းတဲ့ပုံကသဝင်းနေပြီးခုကပြေးပြေးဘာကစားဖို့ကတော့များမယ်ကိုဒီရှင်ကဟဲ့တဲ့တကူရဲ့လက်စားပေါ်မင်းတို့ဘိန်းဘိန်းမန်းလုံးဟန်းတွေကလည်းလန်းလုံးရန်လုံးချိန်လိုက်ပြီးတော့လွမ်းပေါ်ဒီတချင်းရတဲ့မင်းကိုချစ်လို့ဒီစကားပြောတာမင်းကိုချစ်လို့ဒီတချင်းရတဲ့မင်းအတွက်ပေါ်ဒီစကားပြောတာမင်းအတွက်ဆိုဟိုရင်ကစုံပေးသေးလေလွန်းရှုပ်ရှက်ခတ်တဲ့ငါရဲ့အချင်းကြရဲအကောင်အခုပြောင်းလဲမင်းစဉ်းစားနေတာဘသူအကြောင်းလဲအတူရှိတဲ့ဘဝဘလောက်ကောင်းနိုင်မလဲတကယ်ချက်ချာမိတ်ကတော့ချင်းမိသွားတဲ့ခါရင်ဆိုင်နိုင်တဲ့ဘာမှအာမလဲပါနားလဲပါအမြန်နီးစပ်ရှင်လို့ရောက်ချက်ချက်ဘဝကအပြီးသက်ရှင်လို့ဖြစ်နိုင်ရဲ့အနာနာကိုနင်းလာပါဘယ်ဘဝရောက်ရောက်ဘေးကိုချစ်ပါပါOne more time, one more time. Hey, Jane, Jane, Jane.
a do she may go to get chip the main kalene a do she de bo wa ba lao kaung dai ma le Thank you. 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 The platform male a yo tin yo shin ji kan sa da tu de sai win yo shin lu le ko myo myo le sa a yo shin yo le ga le ga chwa kho mya ma la a khu chei thi min myan na go tho chi thai bi ga di sa chi le min chi tin nan lo de myo ne myo lo ne nga go chi sa ga lo a thong naw ga shin go la thi khu yo shin go mong lo yo shin ma chi da ba mai a pye ba lo ga ye za lan le ma min ga min ta mi min ne ga yin ni min ga nga go shui nga ga ba ma ma ti yo lai yi lai a ya na ma ba ya so tong lai a lai de ga sa ga yo di lo sa la chou ga ye chisa so le nyu pwe da sa re sa tin yin ka ka ba u le ka be da be me di lo lai kwe myo taw le me ba ka chi do me nga me ba lai de chaung le o ba re ko twei pi lo ba re ko swei nga te cha sin da ne lo ne bi hey ne nga go phyat taw sa re ko ye min no tai wai nga lu go chin te wan ne ji au saung ne ja min no yai ne do ma le ngo ne ja naw do yi ne ja sait the ma shi de mya nga pyo chin la min cha chin la a pa sa myan na thu be min chi ja hey min the me alaga a sa twe phya yes sa lo paw su me thoe le a a phye twe ga ma thu san daw le pe kwe ni daw nga yu be paw lan me shao ma myin chin bu min ga lu de shi ma ja lo taik ko han saung ga ba ma phye bu chi yu yin mu twa ga au daw de ga taik ko ga min ga phye shin ga sa win ta chin le pe de phya de naw a yu de yaw a yu be de yaw go taik chin le naw mi ma ti ya ta le wun taw Gotta win your day, that's a thing.
ကိုမျိုးကြောင့်ညာကျွန်တော်ရဲ့အကူတယောက်လိုလည်းဖြစ်တယ်ကျွန်တော်ရဲ့ဆရာတယောက်လိုလည်းဖြစ်တယ်ကျွန်တော်ဟိုဟာကိုမျိုးကြောင့်ကျေးဇူးလည်းကျွန်တော်ပုံမှန်အများကြီးရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီဂီတာဘဝအစပိုင်းတွေတုန်းကကျွန်တော်တချင်းကိုရေးပဲရေးတတ်တာတချင်းတစ်ပုဒ်ကိုဘယ်လိုတင်ဆက်ရမလဲဘယ်လိုထုတ်လုပ်ရမလဲဘယ်လို produce လုပ်ရမလဲဆိုတော့ကျွန်တော်နားမလဲသေးတဲ့အချိန်တွေမှာကျွန်တော်တချင်းတော်တော်များများကိုသူ produce လုပ်ပေးခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်ကိုမျိုးကြောင့်မြန်ရင်ဒီနေရာကနေကျွန်တော်လိုက်လိုက်လဲလဲကျေးဇူးတင်တဲ့အကြောင်းပြောချင်ပါတယ်။အာကိုမျိုးကြောင့်မြန်ရင်နဲ့ကျွန်တော်အချစ်တချင်းတို့မတို့တွဲပြီးတော့ဆိုမှုပါတယ်။ပြီးတော့ဒီ Red Band Road တချင်းကလည်းဒါသူ့ရဲ့တကယ်အာသူ့ရဲ့တကယ်ဟိုတချင်းအကြီးတပုတ်ပေါ့ဗျာ။အာဒီတချင်းကိုကျွန်တော်ရဲ့ဇာနီရဲ့ဖြိုးကြီးရဲ့ကိုသူပြန်ပြီးတော့သူ့ရဲ့အမှတ်တရထုတ်တဲ့အခွေတစ်ခွေမှာပြန်ပြီးတော့တည်ဆိုစေခဲ့ပါတယ်။အာဒီပွဲမှာတော့ကျွန်တော်ကိုမျိုးကြောင့်နဲ့တွဲဆိုချင်တာလဲတကြောင်ရယ်ပြီးတော့ဖြိုးကြီးလဲပါတာလဲတကြောင်ရယ်ဒါကြောင့်ကျွန်တော်ဒီ Red Band တို့တချင်းကိုကျွန်တော်ပွဲမှာတည်ဆိုဖြစ်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့တမျက်ချင်းတယောက်ကိုယ့်တချင်းကိုမဆိုဘဲနဲ့ကျွန်တော်တို့တိတ်ကြိုက်တဲ့တချင်းတစ်ပုဒ်တချင်းဟောင်းတစ်ပုဒ်ကိုပြန်ဆိုချင်ပါတယ်ဒီတချင်းကအင်မတန်ပျော်စရာကောင်းတဲ့တချင်းလဲဖြစ်တယ်ကျွန်တော်တို့အားလုံးတခွေးလုံးအတူတူခုံပေါက်ပြီးတော့တည်ဆိုရအောင်မိကုံရှမ်းလုံးကခုံရအောင်ဗျာ Are you ready Madeline?那个酸辣牛面，绵羊肉、牛羊肉的鲜鲜冻，都阿龙烧麦，闽南肯定苦。谁给好男人的家，送你的亚麻好布，啊对口，阿红娘的陪陪他，要来见的亚送他叫你啦。都瓜麦蛋啊，到时加个面，谁给对，你都叫皮蛋瓜。不抓了家把我姐闹些心啊他哪一人你连柔也记得啦说没提没嘎没熬了你啊 Rock on la Rap low la 都阿龙都笑得比亚都被舞不骗死舞丢不掉舞就用电舞Everybody rap it all. Rap, rap, rap it all.
好的亲手叫我们来就能阿龙龙王龙马来主人我没有叫 OK 他说高面吧变空吧要没给门里嘛七十马里的戏了七十马里的哟DJ ใจมาก็ครัชโกอปีอเพียงพัดทาบ่รอดูเว้ยกูยีซาเลกูยิงกวนแท้ทาบ่แลดูบ่าเด Saying as you may know
对如老的深夜大幕王家的人都叫你把电话给秒过人的马背起你那个那么对你丢掉比我背起那个就那么慢了慢了一来吃多一慢了但是你都有家人来接住你要接嘛嘞等一下等一下飘逸接住接嘛嘞等一下靠面来接住接嘛嘞我的来不来的机会来接到接触苗一天吧来苗接到没有那样的空气的接到我来我的 website 帮我塞鼓了我接到内来记得你要没有吗接吧来地方是的我的来不来的要大呀今天要没有我外面的速度没给人说接到蛮有趣的ကျွန်တော်တို့ friends of artist တွေဒီကျွန်တော်ဂီတညီကိုတွေနဲ့ပွဲတွေမှာဖြောပြတဲ့ခါမှာအဲဒီပွဲသိမ်းခံနေကြရင်ကျွန်တော်တို့အဖွဲလိုက်ဖြောပြလေးရှိတယ်။အဲဒီအချိန်ကျရင်ကျွန်တော်ရဲ့တောကော်လီတို့ဒါမှမဟုတ်လဲစနေဖွဲရဲ့ကောင်းမလေးကိုလှုပ်လိုက်တော့ပါတော့ကျွန်တော်ဆိုတာပေါ့။အဲလိုနဲ့ကျွန်တော်တို့တိုင်ပင်ကြရတယ်ဗျာ။အားလုံးကျွန်တော်အားလုံးပါတဲ့တခြင်းလေးတစ်ပုဒ်လောက်ရရင်ကောင်းမယ်ဆိုပြီးတော့ကြံစီနေတာနှစ်နှစ်လောက်ရှိပြီ။အဒီတီးလုံးကလည်းဒီပြည့်စုံတီးထားတာကလည်း3-4နှစ်လောက်ရှိနေပြီ။ကျွန်တော်မရေးဖြစ်ဘူး။အခွေထွက်ခံဒီ size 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 ထွက်ခံဒီတည့်ရက်မှာမှကျွန်တော်ကားမောင်းနေနေအဲ့ idea ဖြတ်ခနဲရလာဒီတီးလုံးကိုကျွန်တော်နားထောင်နေနေအဲ့ဒါနဲ့ကျွန်တော်ချက်ချင်းပဲနေဝင်းကိုဖုန်းဆက်လိုက်တယ်ဟဲ့အောင်နေဝင်းလို့ငါတို့ရဲ့ဒီဟိုဟာ sorry ပြိုင်ပြီးတော့ရင်းရင်လို့ပြောစရာလည်းကောင်းတယ်လို့ဟိုဟာအာရည်လဲရည်ရတယ်ကွာလို့ပြီးတော့ light all လို့လည်းကောင်းမယ်လို့အဲ့အကြောင်းရအောင်ငါတို့ရင်းရင်ကောင်းမလားဆိုတော့နေဝင်းက okay ချရမိုက်တယ်အဲ့လိုနဲ့နောက်ရက်မှာကျွန်တော်အားလုံးကျွန်တော်အိမ်မှာဆုလိုက်ကြတယ်အဲဆုလိုက်ပြီးတော့နေဝင်းနဲ့ဖြိုးလေးကအိမ်မှာကြိုရေးလာတယ်။အဲကျွန်တော်ရဲ့အဘန်နီတို့ G-Fat တို့ကမရေးရသေးဘူး။အဲ့ဒါနဲ့ကျွန်တော်တို့အဲ့မှာပဲတခါတည်းပေါင်းပြီးတော့ဒီသချင်းလေးရေးလိုက်ဆိုးလိုက်တီးလိုက်နေပေါ့လေအဲ့လိုနဲ့ဒီသချင်းဖြစ်လာတယ်။ဖြစ်လာတဲ့အချိန်မှာကျွန်တော်အနေပြည်တော်မှာရှိတဲ့ John ကိုဖုန်းလန်းဆက်တယ်။ဟဲ့အောင်လို့မင်းဘာသူ့အကြောင်းရေးမလဲလို့ဟဲ့အောင်နဲ့ငါ့ကိုဆရာဝန်မလေးအကြောင်းရေးပေးတယ်။အဲ့လိုနဲ့ John အပိုက်ကိုလည်းကျွန်တော်ရေးလိုက်တယ်။အားလုံးသွင်းပြီးသွားတဲ့အချိန်မှာကျွန်တော် Kiki ကိုသတိရတယ်။ Kiki ကအဲ့အချိန်မှာ Australia မှာစစ်နေမှာရှိနေတာအဲ့လိုနဲ့ကျွန်တော်တို့တချင်းကိုကီကီကိုပို့လိုက်တယ်သူဟိုမှာပဲသွင်းပြီးတော့အာပြန်ပြီးတော့ရောက်လာတဲ့အချိန်မှာအခုငါးကြီးစားပို့မိုက်တယ်ဆိုတော့တချင်းဖြစ်လာပါတယ်အာဒီတချင်းလေးရတဲ့အတွက်ကျွန်တော်တို့တစ်ဖွဲ့လုံးအရန်လဲပျော်တယ်ကျွန်တော်ပြိတ္တတွေလည်းပျော်ကြတယ်ပြီးတော့ပွဲတွေမှာရောပြီးခဲ့တဲ့ကြံမှာရောအားလုံးကဒီမင်းစော်ထဲငါးစော်ပို့မိုက်တယ်ဆိုပြီးတော့အော်နေတာကိုကြားရတဲ့အချိန်မှာကျွန်တော်တို့အရန်လဲပီတိဖြစ်ပါတယ်ကျေးဇူးလည်းတင်ပါတယ်ရောစနေနိုင်မအိမ်ပြည့်ရေအိမ်မမေမေစုလိုက်မယ်အိမ်ပိုင်လာအိမ်ပိုင်လာစောပိုင်လာစောပိုင်လာတော့ဘယ်သူမှသာမထွက်ဖဲပိုင်လားဖဲပိုင်လားတရားတော့မပိုင်ဘယ်မရှိဘူးအာလူးမလုံးနဲ့ဒီရွယ်ရောက်မှအမီးမပေါက်တာဘာမြောက်လဲဆိုင်ဆိုင်အမီးရှိရှိတယ်ရောက်လာရောက်လာမရောက်ဘူးလားဘယ်လိုရှင်းပြအောင်လဲညီလေးတို့ဘယ်လိုရှင်းပြအောင်လဲဘယ်လိုရှင်းပြအောင်လဲကျွန်တော်ရှင်းပြမယ်နော်ဟေးအောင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 ်Miss Odette, Nasa, Paul Mighty!
င်းစော်တဲ့ကားတော့ပို့မိုက်တယ်ဟဲ့ဟန်စော်ပို့မိုက်တယ်မင်းစော်တဲ့ကားတော့ပို့မိုက်တယ်ဟဲ့ဟန်စော်ပို့မိုက်တယ်မင်းစော်တဲ့ကားတော့ပို့မိုက်တယ်ဟဲ့ဟန်စော်ပို့မိုက်တယ်မင်းစော်တဲ့ကားတော့ပို့မိုက်တယ်ဟဲ့ဟန်စော်ပို့မိုက်တယ်ကျန်တော့တော့တော့ရဲ့နေထားကိုရှို့ပေါင်းလာတဲ့ခြေဝါးတွေတွေ့သွားမယ်ဟုတ်ပေါင်းနေလို့ကြီးလာတယ်ပေါ်လာတယ်မျိုးအမျိုးသားလူကြီးဝင်းရဲ့နေကြတယ်မျိုး Oh no ကြီးလာလို့ရှင်းကြီးနာမရှင်းနဲ့လုံးဝမရှင်းရှိ Brand that they don't know what we give me a high head of nobody else trip me for me ဘူးလို့ဝင်းရဲ့နေကတော့ကြောက်မရှိတဲ့စိတ်လာတဲ့ခီးသွားဘလော့ကလေး Yeah yeah အတူအချင်းကလွတ်လပ်ပြီးတော့ဟန်ဆောင်မှုတွေကင်းတော့မဟုတ်ချုပ်ကပြောတာ Hey
ောက်ချက်သေးတယ်ဒီဘက်ကออเคสตราดีวายกีตาร์ก็มีออเคสตราเพื่อขึ้นมาเลยจะพวยลงนอกกันเบกกิ้งไลฟ์โซเบเลยอภัยอะไรกีตาร์กับยาไฟร์วู吉他老家嘛，就那表演嘞。的吉他老家嘛，就那闽南语吉他老家嘛。哎，白天秀，阿老那包面子，哦，等那边，等那，等那边，等那。我的茶楼里阿在，没有种表演家嘞。那都也白天秀呢，都也没啥么表演的呗呢。阿老老奶奶咯，的那边呀，的闽南语那边现在嘛咯，的三三呀，哦，三三调才戏嘞咯，就那表演吧，或者是就那来。好那个来米来来米，哎，老苗你听啦咯，表露下，啊，都来就那表白嘞，哎，是啊。古代没，后面古代没老的酒啥，代没奶奶哩啵喏，弟弟年年哩啵，奶奶，但有也没开的啵喏，独立的要你那就那年年买的哈。以前嘛，那酒啥嘞，大太都啊不比咯，比早年路的要偏嘞，都，咩伊，哦，哦，表示啊。讲对咪少，伊七爷呢呗，七爷阿罗阿龙咧都有新闻查呢。我罗阿罗伊侬表吧吧，伢说，没表呢没表呢，我喏，老的都他老没，伢伊老没，哎，就那收尾的收没，就那亏的偷没，但伢侬钱呢不收没，路就那三样表现嘛。都撇起来海，你他妈个不会撇不了，不会直接看阿爸的路，你他不会好。那后来没阿明我。ตูทับเบียแทงนี่น่าเลยไหมกูใส่ทีแท้มากะพอพี่รอเอาเมียมาบ้าลูกเอาแล้วเอาเมียมาสิลูกตูพิเศษจริงเนี่ยได้จะโน้ว่ารอพิเศษจริงมาเลยตูว่ารอเราเซนิมากะสังงานเนี่ยใจเลยตูว่าดีเยอะดีเว้ยตูว่าพิเศษนะพิเศษเนาะไอ้ยูนายเว้ยพิเศษบ้าสิลูกสู้ดองปีบ้าเลยทีนี้จะโน้ไปด้วยบัดดี้เกี่ยวกูจะโน้ตั้งใจจริงนันดาสายกูได้พูดแล้วพี่บ้าเลยนานาสายลงท่าเลยบัดดี้เกี่ยวกูจะโน้ไปดำยานเนี่ยดูดูคุยจริงมาเลย Thank you ว่ากูลงทีนี้กูมาป่าวเพียวพี่เนี่ย Dream Lover สับเพื่อกีตาร์กับยาเพื่อฮาร์โมนีดีเจยี่สวยกูอีจ้ากูซีซั่นนี้ดูเลยอารมณ์บ่อาทิตย์เสียอารมณ์ตั้งใจเจเนอารมณ์เจ้าดูอันยายอันยายเต็มมาเลยอะคู
ကျွန်တော်ရဲ့အသက်20ပြည့်မွေးနေ့ဖျောင်းနိုင်ရ20ဆိုတော့နှစ်တိုင်ပဲထွန်းလိုက်တော့လေးတိုင်နဲ့သစ္စာလေးပါကျွန်တော်အမေမွေးတော့ကျွန်တော်တို့ပြက်ကတိန်မှာသူများတွေလို့တရက်ကိုတစ်နှစ်ကို365ရက်ရှိတာမဟုတ်ဘူးကျွန်တော်ပြက်ကတိန်မှာတစ်နှစ်ကို930ရက်ရှိတယ်အဲ့တော့2019 April 10ရက်နေ့ကကျွန်တော်ရဲ့အသက်20ပြည့်မွေးနေ့ဖြစ်ပါတယ်ဟုတ်ဟုတ်မဟုတ်ဟုတ်မွေးနေ့ရှင်စိတ်ချမ်းသာအောင်မသိချင်အောင်ဆောင်နေလိုက်လေ Okay ဒါလေးကြိုက်ထားမယ်အားလုံးကျွန်တော်ဘန်ဒေးတချင်းဆိုပေးပါကျွန်တော်မမုတ်ခင်ဆူတောင်းရမှာဖြစ်တယ် Okay ကျွန်တော်ရဲ့ဆူတောင်းဟာကျွန်တော်တငယ်ချင်းတွေနဲ့ကျွန်တော်ပရိသတ်တွေနဲ့အသက်ထက်ဆုံးဒီလိုမျိုးနေခွင့်ရပါစေနောက်ဆုံးတစ်ပုတ်နောက်ဆုံးတစ်ပုတ်အတူတူခုံကျင်သေးတဲ့လူရှိလားအတူတူခုံကျင်သေးတဲ့လူရှိလားကျွန်တော်တို့အားလုံးအတူတူအော်ကြည့်အောင်ဟူဟေးဟေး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 အစင်ပြေရင်ရွာစားရင်တီးလုံးတန်လေးကြားပါရစေဗျာကျဲ့တွေ့ပေးပြီးတော့ချိန်တွေကိုဆွဲကြည့်ပါရဲ့ချစ်ရမယ်ချစ်ရမယ်ဖွယ်မပြေတဲ့ Hey ဟိုလုံးလုံးလုံးနဲ့ဒီလုံးလုံးလုံးနဲ့လူပြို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 တွေပဲ Hoo Hey Hey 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 ရင်မောင်းပြီနဲ့လူတွေရှင်ကိုထွေးပေါက်ပြီကိုချီလက်ကအင်းနဲ့ဒီအဒီကိုလေးလျှောက်ပြီကြိုတက်ပြင်းနဲ့မင်းပြူပြူပြက်ပြက်နေငယ်ချမ်းမြေကြည့်အောင်စင်းကကြတဲ့ဟေခေါ်ချင်းနဲ့ကြောက်ကူကူလိုလိုရောက်ချားတဲ့မင်းရောက်ပြီလို့ကြည့်ဖို့ကြည့်ဖို့တက်စီနေကြကလေးကိုဆက်ပြီးတော့ဤနေကြကြာလာရင်ရှုပ်ကုန်တော့မယ်ဆက်ပြီးပြီးပုတ်ကုန်တော့မယ်ကြောက်ကြပြီးတွေ့စီလားပြန်ဆုံးကြောက်ရောက်တော့ရွှေပြီးချက်ပါဒီပြောရဲပဲအကောင်ကြက်တွေပဲပြီးတော့ချိန်ရယ်ဆက်ကြည့်သားရဲ့ဖြစ်ချာမဲ့ချစ်ချာမဲ့ဆံမပြေနဲ့ Hey ဟိုလိုလိုလုံးနဲ့ဒီလိုလိုလုံးနဲ့လူပြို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 ရဲပဲ没有喇叭阿龙啦不然我的把戏在留阿龙啊说破了没得啊今天都有穷别逼得啊人哪有钱啊嘞没蓝天蓝小的配呀嘞哦哦 Amy 飘没没在家里飘不转女人手里打来嘛要比切 Baby Baby 阿龙楼来呢爱也得得个我来
ုင်ကျင်းရဟတဲ့ငယ်မီလိုမျိုးဝိကလေးမီဆိုင်ရရွေးတဲ့ရအောင်မူမင်းလေးဝိကလေးမီဆိုင်ရရွေးဆွေမီယူခုကြီးစင်းတဲ့ Hey hol lo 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 ne Di lo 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 ne Mi shai da jwe lai ba lu byo re be A chang pya che twe pe pi yo chin re lo swe Di ba re chi cha me chi cha me kham ma pe ne Hey hol lo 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 ne Di lo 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 ne Lu byo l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 u byo re be Hu hey hey Hu hey hey Hu hey heyMake a lay, make a lay, make a lay. Ooh, hey, hey, ooh, hey, hey, ooh, hey, hey, ooh, hey, hey. Now bring that, bring that back.အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တယောက်ချင်းနာမည်မပြောတော့ပါဘူးဒီနေ့ပွဲကြီးကိုခန္ဓာလှပအောင်ပါဝင်ကူညီပေးတဲ့လူတိုင်းလူတိုင်းတယောက်စီတိုင်းတယောက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်အထူးသဖြင့်ကျွန်တော်ဘဝရဲ့ကျွန်တော်ဘတ်သေးရှိုးတွေဒီမှာစံချိန်တင်လာရောက်အားပေးတဲ့ပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်ယနေ့ကြွလာမိသဟာချမ်းသာကိုစေမြဲပါစေYeah.